မင်္ဂလာပါကျွန်တော်စမိုင်ပါကျွန်တော်ဒီနေ့ sensitive skin စဖြစ်လာပြီပဲဖြစ်စေဖြစ်နေပြီပဲဖြစ်စေဘာလုပ်လို့ရမလဲဆိုတာလေးတွေကိုဒီ vlog ထဲမှာ share တော့မှာဖြစ်ပါရခင်ဗျာအရင်ဆုံး sensitive skin ဘာကြောင့်ဖြစ်လာလဲဆိုတာတော့ခွဲခြားဖို့လိုအပ်ပါမယ်အဓိကအားဖြင့်နှစ်ခုကြောင့်ဖြစ်တဲ့ပထမတစ်ခုက medical condition ကြီးကျွန်တော်တို့အရေးပြားယောဂအရေးပြားမကျန်းပါလို့ဖြစ်လာတာနောက်တစ်ခုကကျတော့တတော်များများရည်တည်လိမ့်မယ်ကို skin care တွေပဲဖြစ်ဖြစ်တစ်ခုခုဖြစ်လို့လွတ်လွန်ချက်တော်ဖြစ်ပြီးတော့ကြောင့်စလက်တွေလုံကုန်တာပေါ့နော်အဲ့မှာ sensitive စပြီးရောဖြစ်လာတာဆိုတော့တကယ်လို့အရေးပြားယောဂကြောင့် medical condition တစ်ခုကြောင့်ဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ဆရာဝန်နဲ့တွေ့ပြပြီးရောဟို root cause ပေါ့နော်ဒီဖြစ်နေတဲ့အနေအထားကိုကျွန်တော်တို့ကုသဖို့လိုအပ်ပါလိမ့်မယ်ခင်ဗျာအဲ့လိုမဟုတ်ဘဲနဲ့ကိုလက်လွန်ထားလို့ဖြစ်လာတယ်အရေးပြားဆပြီးတော့ခြောက်သွေးလာတယ်ရဲလာတယ်ဆက်လာတယ် sensitive ဆဖြစ်လာတယ်ဆိုရင်တော့ဒီ tips လေးတွေကို try ကြည့်လို့ရနိုင်ပါတယ်ဆရရင်အရင်ရိုးရှင်းတာကနေဆလို့ရတယ်လို့ပြောလို့ရတယ် basically ကိုကအဲ့လိုစုံသုံးနေကွာ scrub တွေရော mask တွေရော DIY တွေရောဟို serum တွေရော essence တွေရောအကုန်လုံးသုံးနေလို့ဆိုလို့ရှိရင် basically skin care detox လို့ကျွန်တော်ခေါ်လေးရှိတယ်အကုန်လုံးကို short ချလိုက်တာချောချပြီးကျွန်တော်တို့ဘာပဲခြံမလဲဆိုရင် mainly နှစ်ခုကနေသုံးခုတိပဲခြံမယ်ဆိုတော့ဘာတွေခြံမှာလဲပေါ့တစ်ခုကတော့ညနေသစ်တစ်ခုကအဆိုတက်ပေးဖို့ moisturizer တစ်ခုခုရဲ့နောက်တစ်ခုကတော့ညနာကိုကျွန်တော်တို့နေလောင်တန်းတွေကာဝယ်ဖို့ညနေသစ်လို့ပြောလာတဲ့အခါမှာကျွန်တော်တို့ mild ဖြစ်တာပေါ့နော်အရင် gentle ဖြစ်တာကိုသုံးမယ် acid တွေရော scrub တွေရောပါတာတွေကိုကျွန်တော်တို့ sensitive ဖြစ်နေတဲ့ကာလမှာလုံးဝတိကျကြည့်ဆိုင်ပြီးတော့ရှောင်ဖို့လိုအပ်ပါလိမ့်မယ်product recommendation တော့ပြရမယ်ဆိုရင်ကျွန်တော်ရဲ့ vital mao cleansing foam ကိုကျွန်တော်အကြံပေးရဲ highly hydrating အရှင်းအဆိုးတဲ့ပြီးတယ်သုံးတဲ့လူလေးတော်တော်များတယ်တော်တော်လေးသဘောကျတယ် basically ပြောမယ်ဆိုလို့ရှိရင်ညနာကိုမလိုအပ်တဲ့အညစ်အကြေးတွေဖယ်ပေးမယ်ဆူဆူအီအီလေးကြံစည်မယ်ညနေတစ်မျိုးသုံးဖို့လိုအပ်ပါတယ်ခင်ဗျာ moisture လည်းအလိုပဲတခြား fancy product တွေအများကြီးပါမယ်အစားရိုးရိုးရှင်းရှင်းညနာကိုအဆိုးတဲ့ပြီးမယ် moisture မျိုးPore moisture fresh generation တုံးလို့ရနိုင်ပါတယ် sensitive skin တမတော်တော်များများလေးသဘောကျကြတယ်အဓိကကျွန်တော်ဒါ oily sensitive နေဒီကျွန်တော်တို့ဒီဝတ်ချံတွေ့တဲ့လူတွေအတွက်ထုတ်ပေးထားတာအဓိကအဆိုးတဲ့ပေးဖို့ပဲတခြားဘာညာကူကအများကြီးပါလိမ့်မရှိဘူးအဲ့ဒါကိုမှတက်ပြီး concern ဖြစ်နေဆိုရင် fresh generation မှာကျွန်တော် fragrance free လို့ခေါ်တဲ့ဘာပြောမယ်ဆိုရင်အနက်မှမပါတဲ့ limited edition တော့မဟုတ်ဘူးပေါ့နော် edition တမျိုးကိုလည်းကျွန်တော်ထုတ်ထားပါသေးတယ်ခင်ဗျာအဲ့ဒါထက်ပူပြီးတော့ရှင်းရှင်းနဲ့ပူပြီးတော့မျက်နှာကို soothing အေးမြမှုနဲ့အဆိုးတက်ကိုပဲရိုးရိုးရှင်းရှင်းလေးပေးခြင်းနဲ့ဆိုရင်ကျွန်တော် aloe for face လို့ခေါ်တာလေးကိုထုတ်ပေးထားရဲ့ဒါရိုးရိုး aloe vera ဆိုတဲ့ကျွန်တော်တို့မျက်နှာအတွက်တည်တံ့ထုတ်ထားတဲ့ alcohol မပါဘူးတခြားမလိုအပ်တာတွေဘာမှမပါဘဲနဲ့ပန့်စင်နဲ့ australian aloe vera 100% ကိုကျွန်တော်ထုတ်ပေးထားလေးရှိပါတယ်ကျွန်တော်ပုံမှန်အားဖြင့်လည်း client တွေကိုတွဲပြီးတော့ညွှန်လေးရှိပါတယ်ခင်ဗျာโอเคဆိုတော့ဟုတ်ပြီကျွန်တော်တို့ညနာကိုတနက်ရှင်ရှင်လေးထားမယ်အဆိုတန်ပြပြီးလို့ရှိရင်ဆက်တော့ပြောရဲကာကွယ်တဲ့နေရာမှာနေလောင်ကလိမ့်ဖို့တော့ပါလိမ့်မယ် preferably ကျွန်တော်တို့ဘာကိုလဲရမလဲဆိုရင် physical sunscreen လို့ဟာမျိုးပေါ့ physical sunscreen တော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့အပျော်အပေါ်မှာ white cast ကျန်နိုင်နေအဲကျန်ကိုလည်းကျန်နိုင်မှာပါဆို physical ဖြစ်တဲ့အတွက်တော့အပေါ်ရန်မှာပဲနေမှာဆိုတော့ white cast မလိုချင်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရမလဲဆိုတော့နေနဲ့ဓာတ်ရိုက်ထိတာကိုရှောင်စီခြင်းနဲ့အဲရှောင်စီခြင်းနဲ့ဆိုတော့ကျွန်တော်တို့ရှောင်ဖို့လိုအပ်လိမ့်မယ်အာထီဆောင်မှာ mask ပေါ့ပါဒီမျိုးစုံနဲ့ကျွန်တော်တို့အဓိကတော့နေ sun direct exposure ပေါ့နေနဲ့ဓာတ်ရိုက်ထိတွေ့ခြင်းကိုအများကြီး sensitive ဖြစ်နေတဲ့နေရာမှာရှောင်ပေးဖို့လိုအပ်ပါလိမ့်မယ် and of course ဒါကတော့ကျွန်တော် shift vlog မှာလေးဒီချာလေးပြပြထားပါတယ် DIY နဲ့ပတ်သက်တာမျိုးတွေညနာကို scrub လုပ်တာတွေမလိုဘဲနဲ့ peeling လုပ်တာမျိုးတွေ sensitive လုပ်ဖြစ်နေတဲ့အချိန်မှာအများကြီးကြိုးစားပြီးတော့ရှောင်ဖို့လိုအပ်ပါလိမ့်မယ်ခင်ဗျာ last but not least ကတော့ရေနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးအကြံပေးခြင်းနဲ့တကယ်လို့ကိုယ်နေထိုင်နေနေရနေထိုင်နေဒေတာကရေကတနည်းအားဖြင့်မျက်နှာအတွက်မသိမ့်တော့ဘူးလို့ထင်တာပဲဖြစ်ဖြစ်မြင်နေရတာပဲဖြစ်ဖြစ်တခါတည်းဆိုင်ကင်ကြီးလည်းတည်တာရပါတော့ဆိုလို့ရှိရင် sensitive ဖြစ်နေတဲ့အချိန်မှာရေတန်လေးနဲ့အာတစ်ပေးခြင်းအားဖြင့်အထောက်အကူအများကြီးပြုပါလိမ့်မယ်ရေတန်လို့ပြောတဲ့နေရာမှာရေကိုရိုးရိုးဟုတ်ပြောမယ်ဆိုရင်အပူချိန်နဲ့သွားစီခြင်းပါတယ် normal temperature လို့ခေါ်တယ်အရင်လည်းမပူပါသေးနဲ့ပူရင်အထူးသဖြင့်ကျွန်တော်တို့ sensitive skin တွေအတွက်အဆင်ပိုပြီးတော့မပြေတတ်ပါဘူးရေခဲကြီးလည်းဖြစ်နေကြမလို့ပါဘူးတန့်စင်တဲ့ရေဆိုလို့ရှိရင်လုံလောက်ပါတယ်ခင်ဗျာဒီ vlog လေးက sensitive skin သမားများအတွက်တနည်းအားဖြင့်အထောက်အကူပြုမယ်ရိုးရိုးရှင်းရှင်းလေးနဲ့အထောက်အကူပြုမယ်လို့ကျွန်တော်အများကြီးမျှော်လင့်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ